ခုကျွန်တော်တို့ဆွေးနွေးမယ့်အကြောင်းအရာက SNBS Power Supply စနစ်မှာရှိတယ်အဲ့တော့ SNBS Power Supply ကအကြောင်းကိုစတင်ပြီးတော့စတင်ဆွေးနွေးပါမယ်။နောက်ဆိုရင်ဒါဆိုရင်တရုတ်ကလာတဲ့ DVD Universal Power Cut ပေါ့အစားထုတ်ကတ်ကလေးတွေတကယ်လို့ကျွန်တော်တို့ DVD set ဒီမှာဒီကတ်ကလေးပါပါတယ်။တကယ်လို့မူရင်းကတ်ပြတ်သွားလို့ရှိရင်ဒါနဲ့အသုံးချလို့ရပါတယ်။သူကဘလိုဘို့မျိုးပါလဲဆိုရင် 5 ဘို့ပါတယ်။အပေါင်း 5 ဘို့ဒီ +12 ဘို့နဲ့ -12 ဘို့ဆိုကျွန်တော်က DVD set ဒီမှာဆိုလို့ရှိရင် Studio စနစ်ဖြစ်ဖို့အတွက်အဖိုဓာတ်နဲ့အမဓာတ်နဲ့လိုပါတယ်။အဖိုဓာတ်တစ်ဖက်တည်းဆိုဒါမိုနိုဖြစ်သွားပါမယ်။ Studio ဖြစ်စီခြင်းအပေါင်းဘို့နဲ့အနှုတ်ဘို့နဲ့နှစ်ခုပါပါတယ်။ဒါတော့ဒီမှာတော့သူရေးထားတာကတော့ 1.5 AMPR 5 ဘို့သာသုံးရင် 1.5 A ကိုသုံးမယ်။တကယ်လို့12ဘို့ဆို 0.1 A ပဲရပါမယ်။တိတိလေးပေါ့နော်။ 0.1 A ပဲရမယ်။5ဘို့သုံးမယ်ဆို5ဘို့က power ကြီးဖြစ်ပါတယ်။ Microcontroller တွေသူခိုင်းမယ်။သူကလည်းပြန်ခိုင်းတဲ့ခါမှာ transistor တွေကျွန်တော်အတန်နေချက်အားယူလိုအပ်ပါတယ်။ပြီးလို့ရှိရင်50 millivolt 100 millivolt 100 millivolt သူတွေနည်းနည်းလေးပြောင်းလဲနိုင်တယ်လို့ဆိုထားတာပါဒီကောင်ကတော့ဒီ plus or minus 10ကကြတော့ကျွန်တော်တို့ကတရုတ်လူကြီးလာတဲ့အတွက်ဘာလို့ဆိုလို့မှန်းအောင်မသိတော့ဖြစ်သွားတယ်အဲ့ဒါကြတော့မသိကြတဲ့အတွက်ကျွန်တော်တို့ကတိတိကျကျရှင်းပြနိုင်ဖို့မလွယ်ပါဘူးအခက်အခဲရှိပါတယ်တခြားအင်္ဂလိပ်စာကတ်ဒီမှာတော့ဒါမျိုးတွေကကြည့်လိုက်လို့ရှိရင်တမ်းပြီးဖတ်ဖို့လွယ်ပါတရုတ်ပစ္စည်းကြတော့နည်းနည်းကြောင်တောင်နဲ့အခက်အခဲရှိသွားပါတယ်အဲ့နောက်ထပ်ကျွန်တော်အနည်းကကြည့်လိုက်မယ်ဆိုဒါအပေါ်ပိုင်းပေါ့Power Main China Universal DVD Power Board ကတန်းနဲ့တော်သေးတာအကန့်ကောင်းစီတဲ့ချက်က Electronic Component တွေကိုတော့အကုန်လုံးအင်္ဂလိပ်လိုရေးထားတဲ့အတွက်အဆင်ပြေစေပါတယ်ဒါဆိုကျွန်တော်တို့ကဒီအတုံးကြီးဟာ Switching Transformer လို့ခေါ်တယ်ဒီကောင်က Forex Code Transformer ပဲ Forex Code Transformer ကမတူတဲ့အကြောင်းရင်းကကျွန်တော်ကြည့်မယ်ဆိုဒီဘက်တစ်ချမ်းက High Voltage အချမ်းဒီဘက်ချမ်းက Low Voltage အချမ်းဖြစ်ပါတယ်ဒီကျွန်တော် Drawing ဆွဲကြည့်မယ်ဆိုရင်သူကဘယ်လိုတတ်မှတ်ထားလဲဆိုရင်ဒီကောင်လေးကနှစ်ပိုင်းနှစ်ချမ်းကြားထဲမှာရှိတာနှစ်ချမ်းကြားထဲမှာရှိတယ်။ဒီကောင် transformer ကဟိုဘက် low voltage နဲ့ high voltage ကြားထဲမှာရက်တည်နေတာ။ဒီကောင် autocoupler PCA17 ဒီကောင်ကတော့ yoke capacitor ပဲ။သူကဘာလုပ်တာလဲဆိုရင်ဒီဘက်က high voltage ဘက်က ground နဲ့ low voltage ဘက်က ground နဲ့ကိုဆက်ပေးထားတာ။ဒီကနေစပြီးတော့ကျွန်တော်တို့ကနှစ်ချမ်းချမ်းထားတယ်ဆိုတော့ဒီမှာတချမ်းချင်းကြီးကိုကျွန်တော်စပြီးလေ့လာမယ်။ဒီမှာဆိုကျွန်တော် main filter capacitor ရှိတယ်။နောက်ပြီးလို့ရှိရင်ဒီမှာကျွန်တော် resistor ဒီ resistor ကဒီ IC ကိုနှိုးဖို့အတွက်ချိုးကောင်တွေကဒါမပါတတ်ဘူး။ချိုးကောင်တွေဒီကောင်လေးပါတယ်။အမှုလို့ရှိရင်ချိုးကောင်တွေကဘာဖြစ်ပြန်လဲဆိုတော့ဒီကက်ပစ်တာထဲမှာအောင်းနေဗိုလ်လေးကိုလှုပ်ဖြုံပြီးဖို့အားပြုံးရက်စင်စာလို့လည်းခေါ်ကြသေးတယ်ဒီလိုမျိုးလည်းဖြစ်နိုင်တယ်ဒါကြောင့်ကျွန်တော်အောက်ကလမ်းကြောင်းကိုလှမ်းကြည့်ပြီးမှဆုံးဖြတ်လို့ရပါလိမ့်မယ်နောက်တစ်ပုံကျွန်တော်ဆက်သွားကြည့်မယ်ဆိုရင်နောက်တစ်ပုံဆက်သွားလိုက်မယ်ဆိုရင်ဒါဆိုအထွက်ဘက်ပိုင်းစပြီးလေ့လာမယ်နော်ထွက်ဘက်ပိုင်းဒီမှာကဒီပင်က ground pin ဒီပင်က 5 volt ပြီးလို့ရှိရင် ground pin ပြန်လာတယ် 5 volt ပင်ပြန်လာတယ် -12 volt ground pin နဲ့ +12 volt ဆိုပြီးတော့ပင်တွေကိုတွေ့ရပါတယ်ဘယ်နှခုရှိမလဲစုစုပေါင်း1 2 3 4 5 6 9 9ပင်ရှိတယ်ဒါပေမဲ့ပြဿနာမရှိဘူး ground တစ်ခုချိန်ရတယ်ဘာလို့လဲပင်ရတော့9ပင်ရှိရင်9ပင်လုံးလာမှာပဲဒါပေမဲ့ ground ကအားလုံးအတူတူပဲဒီမှာဆိုရင်ကျွန်တော်ဒီမှာ transistor လေးတစ်လုံးရှိမယ်သူ့ကိုဒီမှာ capacitor တစ်လုံးနဲ့ခွာထားတယ်ဒါကတော့ voltage ပေါ်တည်ငြိမ်အောင်လို့ဒီ transistor ကောင်းကောင်းအလုပ်လုပ်ငြိမ်အောင်လို့ emitter ဘက်ကနေပြီးတော့ခွာထားတစ်ခါစီရလို့ရှိရင်လည်း base နဲ့ emitter base နဲ့ collider ဘက်ကိုခွာထားပြီးတော့ feedback ပြန်ယူထားတဲ့သဘောမျိုးလည်းရှိတတ်တယ်အပီဒီမှာကြည့်လို့ရှင်ဒီဟာဒီ resistor လေးတွေကဒီ transistor နဲ့သက်ဆိုင်ရာလုပ်ငန်းကိုဆောင်ရွက်နေပါတယ်ဒီမှာကျတော့ကျွန်တော်တို့ကဒါက AC ကနေဒီဘက်ကဟိုဘက်ကရိုက်ထုတ်လိုက်တဲ့ AC line ကို transformer ကနေဒီ switching transformer နဲ့ထွက်လာမယ် switching transformer ထွက်လာတာဟောဒီ diode က voltage ပြန်ပြောင်းလိုက်တယ်ဒီကောင်ကဘလို့အဆင့်မြင့်လဲဆိုရင်ဒီမှာလည်းအသေးလေးရှိရပါတော့ဒါအသေးလေးရှိတယ်ဒီကောင်ကဘလို့အဆင့်မြင့်လဲဆိုရင်ဒီမှာကျွန်တော်တို့လိုချင်တဲ့ 5 volt တွေ 6 volt တွေ 12 volt တွေ minus 12 volt တွေကိုတခြား powerlinear power supply ပေါ့နော် ohms law လိုက်နိုင် linear power supply နေလို့7805 7012လို့စတယ်7 volt IC တွေ5 volt IC တွေမလူတော့ပဲနေသူကတခါလဲဒီကနေ5 volt ထွက်လာတယ်5 volt ထွက်လာတာကို diode တစ်လုံးခံပြီးတော့ DC ပြောင်းပလိုက်တယ်ဒါအဆင့်မြင့်သွားပြီပြီးတော့သူကဒီကောင်လေးကဒီ session ကိုကျွန်တော်တို့ feedback ပေါ့နော် feedback session လို့ခေါ်တယ် feedback session control လို့ဖို့ဘာလို့မှလဲဆိုလို့ရှိရင်ဒီကနေပြီးတော့ voltage 5 volt ဆို5 volt တတ်မှတ်ထားတဲ့ကြော်လာပြီဆိုတာနဲ့ဒီ transistor on သွားလိမ့်မယ် transistor on ရင်ဒီထဲမှာရှိတဲ့ LED မျိုးတော့ဖခနဲ့လင်းလာမှာလင်းလာတဲ့ကြိုင်တဲ့ဟိုဘက်က collider ဟိုဘက်က collider က IC နဲ့ enable လုပ်ဖို့ enable ဟိုကောင်ကို IC ကို ground ဆွဲချလိုက်ရင်ဟိုဘက်ကလုံလန်းလေးရပ်သွားမယ်ဒါလို့ voltage လည်းမထွက်လာတော့ဘူးအဲ့ဖြစ်ပြက်ကအယမ်းမြန်တယ်အယမ်းမြန်တဲ့အတွက်တည်နေအောင်ထိန်းထားပြီးရတယ် brake ပျောက်သွားတယ်ဒီကောင်ချက်ချင်း transistor ပြန်ပိတ်သွားပိတ်သွားလို့ရှိရင် IC ကိုပြန်နိုးမှာ IC ကပြန်နိုးရင် voltage ပြန်ရောက်လာမယ်ဒီနည်းနဲ့ထိန်းချုပ်ထားတာပါဒါရီကသူတက်ဆိုင်က DC set on လုပ်တဲ့ capacitor တွေပါထူးခြားချက်ကဒီကောင်ကကျွန်တော်တို့က shocky diode shocky diode လို့ခေါ်တယ်ကျွန်တော် yellow power diode နဲ့မတူဘူးသူ့နေရာမှာကျွန်တော်တို့ဘာစားထိုးရမလဲဆိုရင်သူ့နဲ့တက်ဆိုင်ရာ
တက်ဆိုင်ရာ shocky တိုင်းကိုပဲပြန်စားထိုးပဲ shocky တိုင်းကိုစားမထိုးပေးလို့ရှင်မရဘူး shocky တိုင်းကရိုးရိုးပစ္စည်းနဲ့မတူအရန်ကိုပြင်းထန်တယ် shocky တိုင်းကိုပေါ့နော် shocky တိုင်းကိုကသူ့ရဲ့အဖွင့်ပိတ်ကအရန်မြန်တယ် switching drive ဖြစ်တဲ့အတွက်ဒီလို hybrid frequency အမြင့် frequency အမြင့်သား frequency ပိန်ပိန်လေးအမြင့်သားမှရှိတယ် power supply စနစ်ဒီမှာတုံးရတယ်တခြားနေရာမှာမတုံးဘူးဒီကောင်ကဈေးလေးကြီးရယ်ကျွန်တော်နိုင်ငံမှာရှာပါပါတယ်ဝယ်ရလည်းခက်ပါတယ်ဒီဘက်အထွက်ဘက်အချမ်းကိုကြည့်မယ်ဆိုရင်ဒါမှမှ UU တိုင်ကိုလေးလုံးဒါမှပါဝါတိုင်ကို AC ဝင်လာတာကို DC ပြောင်းပလိုက်တယ် DC ပြောင်းပြီးတော့မှဒီဘက်ကို switching transformer ကိုအဖိုးနဲ့တိုက်ရိုက်ချိန်ထားတယ်အဖိုးနဲ့တိုက်ရိုက်ချိန်ထားပြီးတော့အမနဲ့သူကပြတ်တောင်း DC ကို DIC ကနေထုတ်ပေးနေတတတတထုတ်ပေးလိုက်တယ်ထုတ်ပြီးတော့ဒီဘက်ကနေ body ကပို့သွားပြီဆိုလို့ရှိရင်ဒီ transistor on မယ် on လို့ရှိရင်ဒီ auto coupler လုံးမယ် auto coupler ဒီဟာ DIC ကို ground ဆွဲချလိုက်မယ်ဒါဆိုသူ့ရဲ့လုပ်ငန်းရှင်ပြီးဆုံးသွားလို့ရှိရင်ဒီဘက်က body မထွက်တော့ခဏရပ်သွားတယ်ဒါပေမဲ့အရန်မြန်တဲ့အတွက်ဘာမှန်းတော့မတိလိုက်စေရဘူးဒေါ်လေးနည်းနည်းဆွဲကြည့်မယ်ဆိုလို့ရှိရင်ဒီကောင်လေးကိုကျွန်တော်တို့ကဒီကောင်နှစ်ခုဆက်ထားရမယ်ဒီကောင်နှစ်ခုဆက်လိုက်ပါဒီကောင်နှစ်ခုဆက်ထားပြီးတော့ဒီမှာ line နဲ့ neutral နဲ့တွန်းလိုက်မယ်ဆိုလို့ရှိရင်ဒါ AC AC high body ဝင်သွားပြီဒီကောင်ကြောင့်ကျွန်တော်တို့ကဒါလေးကိုကျွန်တော်တို့ကဘာခေါ်လဲဆိုလို့ရှိရင်ဒီကောင်ကို YH capacitor လို့ခေါ်တယ် H capacitor H capacitor H capacitor နော်ဒီလိုသင်ကြတာလေဒါကောင်power supply ကကြီးလို့ရှိရင်ဒီနေရာမှာနှစ်ခုပါတတ်ပါတယ်နှစ်ခုဒီကောင်နှလုံးဒီကောင် line နဲ့ neutral ကိုခွာထားတာဒီမှာတစ်လုံးနောက်တစ်လုံးပါတတ်တယ်ဒီကောင်ကတော့ကတ်သေးလို့တစ်လုံးပဲပါပါတယ်သူကလည်းဘာလို့လာလဲဆိုရင်ကျွန်တော် frequency တွေတီးနေရောညှိပေးနေတာပါ h capacitor ဒီကောင်လေးကိုကြတော့ y capacitor လို့ခေါ်တယ် y capacitor လို့ခေါ်ရတဲ့အကြောင်းရင်းကသူက y ပုံစံလေးဒီလိုလေးဖြစ်နေလို့ဒီလိုလေးဖြစ်နေလို့ပါဒါကြောင့် y capacitor လို့ခေါ်တာပဲဒါကြတော့ကျွန်တော်တို့ inductor ပဲဒါပေမဲ့ AC ဝါဝင်သွင်းတဲ့အတွက်ကြောင့်မို့သူကဒီနေရာမှာ resistance လို့အလုပ်လုပ်တယ် resistor ကိုခုခံပေးထားတယ်ဒီ circuit အထဲမှာ jumper နဲ့ frequency တွေဝင်မသွားအောင်လို့ထိန်းထားတာပါအဲ့တော့ဒီမှာကျွန်တော်တို့ဒီမှာလည်း diode လေးတစ်လုံးရှိတယ်ဒီ diode လေးကဘာလုပ်တာလဲဆိုရင် back EMF ကိုကာကွယ်ဖို့ back EMF ဆိုတာကျွန်တော်တို့ transformer ကြီးတွေအဖွင့်ပိတ်လုပ်နေချိန်မှာပိတ်သွားလို့ရှိရင်ပြန်ထွက်လာတဲ့ electromotive force ကိုကာကွယ်ပေးတာပဲဖြစ်ပါတယ်နောက်ထပ်ကျွန်တော်တို့ဒီ PC တွေကိုနောက်ထပ်ကပ်ပြားမျိုးစုံကိုကျွန်တော်တို့ကကြည့်ပြီးတော့ဘယ်လိုအလုပ်လုပ်တယ်ဆိုတာကိုထပ်မံရှင်းပြပေးပါအောင်မယ်ဒါကအသေးဆုံးညာစပြီးစတင်လေ့လာတဲ့သဘောတရားပါချူဆက်ဒီမှာကျတော့ဒီလို transistor မပါဘဲနဲ့ဇီနာတိုင်အောင်နဲ့လုပ်တဲ့ကောင်လည်းရှိပါသေးတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ